အားလုံးပဲမင်္ဂလာပါရှင်ချိုကုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့ချက်စားမှလေးရတော့ကြက်ရိုးကြက်ကောင်းတုပ်လေးနဲ့ပဲပင်မောက်ပဲပြဟင်းညိုလေးပဲဖြစ်ပါတယ်ရှင်အားလုံးပဲ like ပါကြည့်ရှုပေးကြပါဦးနော်ဟုတ်ကဲ့အရင်ဆုံးကြက်ရိုးကြက်ကောင်းပြုတ်ဖို့အတွက်ကျမတို့ရေနွေးလေးအရင်တည်ပါမယ်နော်ရေနွေးကိုစူအောင်လို့အရင်တည်ပါမယ်ရှင်ဟုတ်ကဲ့ရေနွေးလေးစူလာပြီဆိုရင်တော့ကျမကြက်သားပြုတ်ဖို့အတွက်ဂျင်းရယ်ကြက်သွန်ဖြူလေးရထည့်ပါရရှင်ပြီးသွားရင်နော်အချိုမုတ်ကဲစားရနေထားတဲ့ကြက်ရိုးကြက်ကောင်းတွေထည့်ပါမယ်ရှင်ပြီးသွားရင်တော့အဲ့ကြက်ရိုးကြက်ကောင်းတွေပေါ့နော်နူးအောင်လို့ကျမတို့ပြုတ်ပေးရပါမယ်ရှင်ဟိုဘက်ဒီဘက်ကလေးအဖုံးဖွင့်ပြီးတော့လှန်ပေးရပါမယ်နော်ပြီးသွားရင်တော့နူးနူးလေးပြုတ်ပါမယ်နော်ကျမတို့အခုနည်းနည်းလေးအနူးလိုပါတယ်ရှင်ဒီနေ့တုပ်စားတာတငယ်ချင်းတို့ကတော့တော်တော်လေးနူးအောင်လို့ပြုတ်စားရင်ပိုပြီးကောင်းပါတယ်နော်နည်းနည်းလေးအချိန်ပေးရပါတယ်ရှင်ကြက်ရိုးကြက်ကောင်းလေးတွေကိုနူးအောင်အတွက်ပေါ့နော်ဟုတ်ကဲ့ပြီးသွားရင်တော့နူးလောက်ပြီဆိုရင်တော့ကျမတို့ဒီကြက်ရိုးကြက်ကောင်းလေးကိုဆယ်ထားပါမယ်အဲ့ဒီကြက်ပြုတ်ရည်ကိုကျွန်မဟင်းရည်လေးချက်ပါမယ်ရှင်ကြက်ရိုးကြက်ကောင်းသုံးနဲ့တွဲစားဖို့အတွက်ပဲပင်ပေါက်ပဲပြဟင်းရည်လေးချက်ပါမယ်ရှင်ဒါလေးတွေကတော့ကျမတို့ကြက်ရိုးကြက်ကောင်းတုပ်ဖို့အတွက်ပြင်ဆင်ထားတာလေးတွေပါနော်ဟုတ်ကဲ့အရင်ဦးဆုံးကြက်ရိုးကြက်ကောင်းတုပ်မယ်ဆိုရင်ကျမတို့လှီးထားတဲ့ကြက်သွန်နီလေးတွေအရင်ထည့်ပါမယ်ရှင်မခက်ပါဘူးနော်ရှင်းရှင်းလေးပါပဲဒီကြက်ရိုးကြက်ကောင်းတုပ်တာလေးရလွယ်လွယ်ကူကူလေးတုပ်လို့ရပါလားရှင်ပြီးရင်တော့ပြုတ်ထားတဲ့အဲ့ကြက်ရိုးကြက်ကောင်းလေးတွေကိုထည့်ပါမယ်ရှင်ပြီးသွားရင်တော့အဆက်အတွဲငရုတ်သီးစိမ့်ထည့်ပါမယ်ရှင်အဆက်ကတော့ကိုကြိုက်တဲ့လောက်ထည့်လို့ရပါတယ်နော်ငရုတ်သီးအကျက်မှုတ်ထည့်ပါတယ်ရှင်ကျမတော့နည်းနည်းလေးဆက်ဆက်ကြိုက်တဲ့အတွက်ငရုတ်သီးနည်းနည်းများများထည့်ပါတယ်ရှင်ဒါတော့တငယ်ချင်းတို့စိတ်ကြိုက်ထည့်လို့ရပါတယ်နော်ပြီးရင်တော့အချိုမုတ်ကလေးထည့်ပါမယ်ရှင်အငံအတွက်ကျမတို့ငပြားကြီးထည့်ပါမယ်ရှင်ကြက်ရိုးကြက်ကောင်းကတော့တံမြာသီးနဲ့တုပ်စားတာပိုကောင်းပါတယ်နော်တံမြာသီးလေးတွေကျမညှစ်ပါမယ်ရှင်စီချက်တို့ဘာညာထည့်စရာမလိုပါဘူးနော်တံမြာသီးလေးနဲ့တုပ်ရင်ရပါတယ်ရှင်တံမြာသီးကိုတအားချင်းချင်းကြိုက်ရင်တော့များများထည့်ပေါ့နော်အချင်းအရင်မကြိုက်ရင်တော့ကိုကြိုက်တဲ့အနေထားလောက်ထိထည့်လို့ရပါတယ်ခုဆိုရင်တော့အဲ့ဒါလေးတွေကိုနှံ့အောင်နေပါမယ်ရှင်ကြက်ရိုးကြက်ကောင်းကပိုပြီးနူးရင်ကောင်းပါတယ်နော်ကျမနည်းနည်းလေးအနူးလိုပါပါတယ်ရှင်တငယ်ချင်းတို့ကတော့နူးနူးလေးပြုတ်ပြီးတော့တုပ်စားကြည့်ပါနော်ပိုကောင်းပါတယ်ရှင်အခုဆိုရင်နော်
ကြက်ရိုးကြက်ကောင်းတုတ်ကလေးရပါပြီရှင်ပြီးသွားရင်တော့ဒီကြက်ရိုးကြက်ကောင်းနဲ့တွဲပြီးတော့ပေါက်ဖို့အတွက်ကျွန်မဟင်းရည်လေးချက်ပါမယ်ရှင်ပဲပင်ပေါက်ပဲပြဟင်းရည်လေးပါနော်အဲ့ဟင်းရည်တွေကလည်းတော်တော်တောက်လို့ကောင်းပါရဲ့ရှင်စောစောကကြက်ပြုတ်ရည်တွေကိုကျွန်မကြက်ပြုတ်ရည်လေးကနည်းနည်းလေးခန်းသွားတဲ့အတွက်ကျွန်မရင်နွေးလေးထပ်ဖြည့်ပါရဲ့ရှင်ပြီးရင်တော့ကျွန်မအဲ့ကြက်ပြုတ်ရည်တွေကိုပဲပြထည့်ပါမယ်ရှင်ပဲပင်မောက်ထည့်မယ်ပြီးရင်တော့ပွက်အောင်ပေါ့နော်တည်မယ်နော်ပြီးတော့တေချာလေးမွေပေးရပါမယ်ရှင်ပြီးတော့ကျွန်မအရသာအတွက်ငပြားကြီးထည့်ပါရှင်စားမထည့်ပါနဲ့နော်စားထည့်ရင်ဟင်းညိုရဲ့အရသာနည်းနည်းလေးစူးဝါမှာဖြစ်တဲ့အတွက်ငပြားရွယ်ထည့်ပါမယ်ငပြားရကြတော့အချိုတက်ကလေးပါတဲ့အတွက်ဟင်းရည်ချက်လို့ရှိရင်ငပြားကြီးထည့်ချက်တာပိုကောင်းပါရဲ့ရှင်ပြီးသွားရင်တော့အချိုးအတွက်ကျွန်မအချိုးမုတ်ကလေးထည့်ပါမယ်ရှင်ပြီးရင်တော့အဖုံးလေးအုပ်ပြီးတော့ကျွန်မခဏတည့်ပါမယ်နော်နည်းနည်းလေးပွက်အောင်ပေါ့နော်တည့်ပေးရပါမယ်ရှင်ဟုတ်ကဲ့အဖုံးလေးပွင့်ပြီးတော့ဟိုဘက်ဒီဘက်ကလေးနည်းနည်းလှန်ပေးမယ်နော်ပြီးသွားရင်တော့ကျွန်မတို့စူပွက်နေအောင်တည့်ရပါမယ်ရှင်အခုဆိုရင်တော့တော်တော်လေးလဲစူပွက်လာပါပြီရှင်ကြက်ရိုးကြက်ကောင်းတုပ်လေးနဲ့ဒီဟင်းရည်လေးနဲ့အရန်လိုက်ပါတယ်နော်ရတာနီးကြည့်ပါတယ်လိုအပ်တဲ့အတွက်ကျွန်မငပြားကြီးထည့်ပါရဲ့ရှင်စားမထည့်ပါဘူးနော်ငပြားကြီးလေးပဲထည့်ပေးရပါမယ်ရှင်အရသာပြန်ပြီးကြည့်ပါမယ်ခုဆိုရင်တော့အရသာလည်းအဆင်ပြေသွားပါပြီနော်ခုဆိုရင်တော့အရသာကောင်းမွန်တဲ့ကြက်ရိုးကြက်ကောင်းသုံးတဲ့ပဲပင်မောက်ပဲပြဟင်းရည်လေးရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်